chicken laser ba do sabe chit mai sui mya alo mai mingala wa khmya chano ye ba mi ho ra chan ne ga ni pyan le pi lo ma chu su lai ya wa ri dik ni ma lo mai sui lo twa lat man dan ji ywa li ma aman de ke phit bwa ke de le wa san ji thu cha san ji phit ye man zalan kaung li ko mai sui lo twa pat pya tin set pi lai ya wa ri လက်ပံတန်းကြီးရွာလေးမှာဖြစ်သည်လက်ပံတန်းကြီးရွာလေးကနေရာဒီကိုရောက်ရှိလာပါကလေကွင်းပြင်းများနဲ့ထမင်းကြီးများတက်တန်းရင်နဲ့ညောင်မင်းကြီးများဟာအရေးကောင်းကြီးများကိုပင်ပေးနေပါသည်အလုံးမွေလက်ရကောင်းမွေလျက်ရှိသည့်ပကြီကားတစ်ချက်ကိုခန်းစားကြည့်ရှုနေခဲ့ရတယ်လို့ထင်မြင်စေလောက်သည်အဲ့ဒီကြီးရွာလေးရဲ့အသက်မွေးဝမ်းကြောင့်မောင်လေရလုပ်ငန်းများဖြစ်ပြီးတော့သဘာနှံပြောင်းမြေပေးစာတီတို့ကိုလေအဲ့ဒီကြီးရွာလေးအတွင်းမှာအများဆုံးထွက်လေရှိပါသည်ရွာထိပ်ဆွင်ဆုံးမှာထန်တော်စီမှာထရေများကိုအော်ဒါဝယ်ယူထားရင်းနဲ့ထရေရောင်းနေကိုဘတင်းဆိုတဲ့လူတူရှိခဲ့ပါသည်ကိုဘတင်းနေထိုင်ရာတဲလေးရဲ့မြန်ချင်းဆိုင်တဲလေးမှာကိုအေးမောင်ဆိုတဲ့လူတူလေးနေထိုင်ပါသည်တောရွာရဲ့တဘာဝအရဒိန်းနဲ့ဒိန်းချန်စီယူဆိုပြီးတော့မရှိမိမိတို့ရဲ့ဝါရလေးများရဲ့အရှိမောင်အင်းနိုင်လုံလုံမောင်ကုပြစ်ကလေးများထိုးထားခဲ့ရကအဲ့ဒီကြီးရွာလေးဒီရွာလေးသာအများဆုံးမြင်တွေ့နိုင်ပါလိမ့်ထရေရောက်တဲ့ကိုဘတင်ကမိမိကိုယ်တိုင်ကလေးထရေကြိုက်တက်ပြီးတော့ထရေရောက်တဲ့အလုံးနဲ့သာအတံမွေးဝမ်းကြောင်ပြုတ်နေပါလိမ့်ကိုဘတင်တဲလေးရဲ့ညနေချင်းဆိုင်တဲလေးမောင်အရက်သေးစားလုံးဝတောက်စားခြင်းမရှိအေးဆေးစွာနေထိုင်တတ်တဲ့ကိုကြီးမောင်တို့မောင်တူးနဲ့တူးမတင်မြကြပါဘူးသူတို့ရဲ့မိဘများလက်ထက်ကလေးကမှဓမိသားစုနဲ့ဓမိသားစုမတင့်မြတ်လာခဲ့ခြင်းဖြစ်ပါတယ်မကြခဏခရမ်းဖြစ်ပွားမှုများကြောင့်ရွာလူကြီးစီကိုရောက်ရှိခဲ့ရတယ်နှုတ်စလုံးကလည်းမကြခဏထိတ်တုံးခတ်ခြင်းများကိုခံခဲ့ရပူပါတယ်ခရမ်းဖြစ်ပွားခြင်းဆိုခြင်းမှာလည်းတူနဲ့တူထုတ်ကြိတ်ရိတ်နေခြင်းမဟုတ်လူကိုယ်တူကြည်မရောက်စောင်းမြောင်းပြောဆိုခြင်းမှာအစပြုပြီးတော့ဆဲဆိုခြင်းလောက်သာလျှင်ဖြစ်ခဲ့ပါတယ်ရွာလူကြီးကလည်းကိုဘတင်းနဲ့ကိုကြီးမောင်တို့ကိုတင်းမြစွာနေထိုင်ကြရန်တပတ်အကြခဏစုံပါလိရှိပါသည်တွတ်တော့ဘေဘွားကရေစက်ကြောင်တော့မသိတူနဲ့တူမြင်တွေ့လိုက်ရပြီဆိုပါကောင်စောင်းမြောင်းချင်းများကိုပင်ပြုတ်လောက်ကြပြီးတော့ဆဲဆိုချင်းများနဲ့အမျိုးသမီးချင်းများခိုင်ရန်ဖြစ်ပွားတကယ်တို့အော်ဟစ်ဆဲဆိုလိရှိကြသည်တွတ်တော့နေရတာကမြန်ချင်းဆိုင်ချန်စီယူကလည်းမရှိသားကြောင်တူရဲ့နေငူတူကလှမ်းကြည့်လိုက်ရုံနဲ့လှမ်းပြီးတော့မြင်တွေ့စေနိုင်တယ်ကိုဘတင်ကလေးကိုကြီးမောင်ကိုအမှတ်မထင်တွေ့ရှိလိုက်ရပါကစောင်းမြောင်းပြောဆိုတဲ့ကဲ့သို့ကိုကြီးမောင်ကလေးကိုဘတင်ကိုတွေ့လိုက်တာနဲ့ဥစွာစောင်းမြောင်းပြောဆိုကြခြင်းဖြစ်သည်တနေ့မှာတော့မြို့ပေါ်ကိုတက်ရန်အတွက်ထော်လာကြီးဘော်ကိုသူ့ရဲ့တပည့်လေးတူနဲ့ရောက်ရှိနေခဲ့တယ်ကိုဘတင်ကလေးအဲ့ဒီမှာမြို့ပေါ်ကိုသွားရန်ရှိတာကြောင့်မြို့ပေါ်ကိုတက်ရောက်ရန်စီနေရတဲ့ထော်လာကြီးစီကိုတပည့်လေးတို့နဲ့ဥတီလာခဲ့တယ်ဟာဟိုမှာဆရာဘာတင်လို့ဆရာတပည့်တွေပါလားဟင်ဟာခွာအောက်ကုသူကောင်းရင်းနဲ့မဆုံးချင်ပါဘူးဆိုမှတက်တက်ကိုလာတိုးနေပြန်ပါပြီကွာဒေါ်လာကြီးလေးပေါ်မှာဥစွာရောက်ရှိနေခဲ့တဲ့ကိုကြီးမောင်ရဲ့တပည့်ဖြစ်သူမောင်ကိုဘတင်နဲ့သူ့ရဲ့တပည့်နှုတ်သားဒေါ်လာကြီးရှိရာစီကိုဥတီလာခဲ့နေပြီလို့ပြောဆိုပြသခဲ့တယ်ဒါကြောင့်ကိုကြီးမောင်ကလေးမျက်နှာကြောကိုခတင်းနဲ့အမူအရာများသို့ပြောင်းလဲပြီးတော့ဒေါ်လာကြီးလေးပေါ်မှာပဲမထီမဲ့မင်ပြုတ်နေလိုက်သည်ကိုဘတင်ကလေးဒေါ်လာကြီးလေးပေါ်ကိုတက်ရောက်လိုက်တဲ့နေ့ဒေါ်လာကြီးပေါ်မှာဥစွာရောက်ရှိနေခဲ့တဲ့ကိုကြီးမောင်နဲ့တပည့်ဖြစ်သူတို့ကိုမြင်တွေ့လဲရသည်ဒီလိုနေ့ကိုဘတင်ကလေးနေရာလူလေးမောင်ဝင်ရောက်ထိုင်လိုက်တဲ့နေ့ကိုကြီးမောင်နဲ့မျက်နှာချင်းဆိုင်နေရာလေးမှာထိုင်မိသွားခဲ့သည်ဟာဒုက္ခပါပဲကွာရေစက်ကအခုချိန်ထိကမကုန်နိုင်ပါလားငါနဲ့ကွာအကုသိုလ်မြတ်လိုက်တာအပြင်ဘက်ကိုမျက်နှာမူလိုက်ပြီးတော့ကိုဘတင်တယောက်ထုတ်ခဲ့သူမကြတကြပြောဆိုလိုက်တယ်အဲဒီခါကိုအင်းမောင်ကလေမိမိကိုစောင်းမြောင်းပြောနေတာကိုသိရှိလိုက်ရတာနဲ့နဘေးမှာရှိနေခဲ့တဲ့တပည့်ဖြစ်သူကပြောဆိုတဲ့ပုံစံများနဲ့ထုတ်ခဲ့သူပြန်လဲပြောဆိုခဲ့တယ်
လူရမေရိယဆိုတဲ့ကံကိုငါကတော့ထိမ့်သိနေကွာမောင်မြတ်ရသူများကိုမူရစေတဲ့ပစ္စည်းရောင်းတဲ့သူတွေဟာနောက်ဘဝတွေမှာအယူဖြစ်တတ်တယ်ကွာအဲ့ဒါမဲ့သေချာမှတ်ထားကိုကြီးမောင်ပြောလိုက်တဲ့စကားများကြောင့်ကိုပါတင်ကလည်းမိမိကိုစောင်းမြောင်းပြောဆိုလိုက်ခြင်းဖြစ်တယ်လို့သိရှိလိုက်ရတာနဲ့သူကလည်းနဘေးမှာရှိနေခဲ့တဲ့တပည့်ဖြစ်သူကိုသူကဲ့သို့ပြန်လည်ပြောဆိုလာခဲ့တယ်ဟာမောင်ဝင်းမောင်ရလူတွေကလည်းတင်ခတ်ကြပါလားအရင်ကြောက်ဖို့ကောင်းတယ်ကွာပါဇက်ကဖះဖះလက်ကကာယကာယနဲ့ဖះလူလူတရားလူလူနဲ့တကယ်တမ်းကျတော့ဖះဖြစ်မဲ့အုန်ဒီကဲကျိုးတွေကပူများတယ်ကွာဟဲ့ဟာဘာတင်မင်းဘသူကိုပြောရလဲဟာငါပါဇက်နဲ့ငါပြောတာမင်းတို့ကဘာပြောမိတော့တော့မင်းဟာမင်းမလုံမလဲဖြစ်နေတာအေးစေးနေစမ်းမအေးမောင်ရငါမင်းတယ်မှာပတ်သက်ချင်မူဘာပြောလိုက်တယ်ကွာပြောတော့ဘာဖြစ်ချင်လဲကွာကေလူနိုင်ကုန်နိုင်စကနိုင်လူကြရင်ကိုပါတင်နဲ့ကိုအေးမောင်တို့မောင်ဒေါ်လာကြီးပေါ်မှာဆင်းပြီးတော့မြေပြင်ပေါ်မှာနှစ်ပတ်လောက်ကြာတော့တယ်ပဝင်းချင်းကလူများကလည်းသူတို့နှုတ်ကိုဝင်းဝင်းဖြည့်ရှင်းပေးခဲ့ရင်းနဲ့ရွယ်လူကြီးစီကိုခေါ်ဆောင်သွားခဲ့ကြတယ်ရွယ်လူကြီးကလည်းထုံးစံတိုင်းကိုအေးမောင်နဲ့ကိုပါတင်တို့ကိုထိတုံခတ်ပြီးတော့အပြစ်ပေးထားခဲ့ရတယ်ထိတုံကလွတ်မြောက်လာတဲ့အချိန်မှာကိုပါတင်တယောက်ထရေမြားကိုအလွန်ချင်းတောက်ထားခဲ့မိတယ်သူရဲ့တပည့်ဖြစ်သူများကလည်းကိုပါတင်ရဲ့နဘေးကနေနေလို့မြောက်ထုပင်ကောစကားများကိုပြောဆိုခဲ့တယ်။အဲဒီညပိုင်းမှာတော့ထတော်တွင်မှကိုပါတင်ရဲ့တပည့်ဖြစ်သူများမှထုတ်ခဲ့သူပြောဆိုလာတယ်။ဆရာတင်ဟိုလူကဆရာကိုတော်တော်စော်ကားတာပဲဗျ။ဒီလူကဘာကောင်တော့ဆရာကိုမခံလေးစားနဲ့ဗျာ။ဟုတ်တယ်ဆရာတင်ဒီကောင်ကိုမက်လောက်သားလောက်ဖြစ်အောင်ကျွန်တော်တို့ဆုံးမပြရမလားနေစမ်းပါကွာမင်းတို့မလိုပါဘူးဒီကောင်ကြောင့်နေတကကအလုပ်ကိစ္စတွေပြက်ကုန်ရတယ်ဒီကောင်ကငါလုံးဝကျင်နေတာမဟုတ်ဘူးဒါများစရာရာဒီလူကိုတစ်ခါလဲရှင်းပြလိုက်ပါလားဗျဟုတ်တယ်ဆရာအဲကျွန်တော်တို့ပါဆရာနဲ့လိုက်ပြီးတော့ဒီလူကိုဆုံးမပေးပါမယ်အေးဟုတ်တယ်ကွာငါဖေကပြောဘူးရေအေးမောင်ရဲ့ဖေကဖရားရောင်ရောင်တရားရောင်ရောင်နဲ့တကယ်တော့ငါမေကိုကြာကူလို့ရိုက်ချင်ခဲ့တာအဖေတိတာမြန်လို့ပေါ့မဟုတ်ရင်တော့မလွယ်ဘူးပြီးတော့ဒီကောင်ကြောင့်ငါကိုရွာတော်မိုင်းကနှင်းနှင်းကလည်းပြန်မကြိုက်ခဲ့တာခါခါတီတီကိုညှင်းဆန်ခဲ့တာဒီတော့ဒီကောင်ကိုမနဲ့မိုးလင်းတာနဲ့ငါမမြင်ချင်တော့ဘူးကွာရတယ်ဆရာကျွန်တော်တို့ဒီညာလို့ချင်းပဲဒီကောင်ကိုရှင်းပြလိုက်မယ် No noဒီပြဿနာကမင်းတို့နဲ့မဆိုင်ဘူးငါကိစ္စဒီတော့မင်းတို့ပြန်တော့ငါဟာငါသွားရှင်းမယ်ကွာဖြစ်ပါမလားဆရာဆရာတယောက်လေးနဲ့ဖြစ်ပါမလားဟောမာငါကပြန်အထင်သေးမြင်သေးနဲ့ကြီးနေလိုက်ရောင်းလေမနဲ့ရောက်တာနဲ့အေးမောင်သေးပြီဆိုတဲ့တဲ့မင်းတို့ကြားစီရမေထုတ်ကဲ့သို့ဆရာတစ်ဖက်ကြီးပြောဆိုနေခဲ့ရင်းနဲ့ကိုပါတင်တယောက်ရန်ဒီရန်တိုင်းခြေလမ်းပြနေအိမ်ပြန်လမ်းစီကိုဥတီသွားခဲ့တယ်။အဲဒီနောက်သူ့ရဲ့နေအိမ်တွင်းကိုရောက်ရှိလာခဲ့ပြီးတော့ကိုေးမောင်ရဲ့နေအိမ်တွင်းကိုတိတိစိတ်သူ့ရဲ့နေအိမ်တွင်းကနေအကဲခတ်နေခဲ့တယ်။တပေါင်းလာပြည့်နေ့ညဖြစ်တာကြောင့်အဲဒီညချင်းလေးကပူလောင်မှုဒဏ်များစွာအနှင်းငယ်တက်ရောက်နေစေခဲ့တယ်။သို့တော့တပေါင်းလာရဲ့ညချင်းလေးပြင်းလေးမြောင်လွန်စောမလက်ဆက်အင်းများနေခဲ့တယ်။ဒါကြောင့်ကိုကြီးမောင်ကလေးနေရင်တွင်းကလေးနေလို့ဖြားလေးနဲ့ကောင်းကိုယူဆောင်ပြီးတော့အရှိကွပြည့်လေးပေါ်မှာအိတ်ဆက်ရံတို့ပြင်ဆင်နေကြတယ်။အဲဒီမြင်ကွင်းများကိုသူ့ရဲ့နေရင်တွင်းမှာအကြီးခက်ကြီးရှုနေကြတဲ့ကိုပါတင်တယောက်ကောင်းစွာမြင်တွေ့နေကြရတယ်။သူ့ရဲ့ရံပတ်ဖြစ်တဲ့ကိုကြီးမောင်တယောက်အိတ်ဆက်သွားမဲ့ချင်းကိုစောင့်စားလို့နေတယ်။လက်တွင်းမှာလေငကြီးတောင်တရှိကြီးကိုကင်ဆောင်ထားကြတယ်။အဲဒီနောက်ညနေလာခဲ့တာနဲ့အမြောက်ကိုပါတင်ကလေးတရှိကြီးကိုကင်ဆောင်ပြီးတော့သူ့ရဲ့နေအိမ်ပေါ်မှာတိတ်တဆိတ်စင်သက်လာခဲ့တယ်။နနေချင်းဆိုင်နေသားဖြစ်တဲ့ကိုကြီးမောင်ရဲ့နေအိမ်ရှိကိုရောက်ရှိလာခဲ့ပြီးတော့အဲ့ဒီအိမ်ရှိမှာကိုကြီးမောင်ရဲ့ဟောက်တန်ကြီးကိုပင်ကြာနေခဲ့ရတယ်။တကြောင်ကိုပါတင်တယောက်ကောင်းစွာသိရှိလိုက်ရတာကကိုကြီးမောင်တယောက်အိမ်မောကြာနေခဲ့ပြီဆိုတဲ့အတွေ့အစိတ်ပင်ဖြစ်နေခဲ့တယ်။အင်းချန်တွင်းကိုတ
တိစိတ်ဝင်ရောက်လာခဲ့ရင်းနဲ့ကိုပြစ်ပေါ်မှာချက်ပြစ်လက်ပြစ်အိမ်မောကြနေတဲ့ကိုကြီးမောင်ကိုမေပြုံးတစ်ချက်ပြုံးပြီးတော့အသင်းကိုင်းဆောင်လာခဲ့တဲ့တရှိကြီးနဲ့လေပင်းစီကိုအားပြင်းစွာခုတ်ပိုင်းလိုက်လေတော်တယ်ကိုကြီးမောင်တယောက်လေးမိမိကိုယ်ကိုမိမိသိဆုံးသွားခဲ့ရပြီဆိုပြီးတော့သိရှိလိုက်ရပါမလားသိရှိမေပုံလေးမပေါ်တော့ပြီအဘဲကြောင့်လေတို့ကဲ့သို့အိမ်မောကြနေချိန်မှာအသက်ခံလိုက်ရတာကြောင့်ဖြစ်တယ်လေပင်းစီကိုအားပြင်းစွာခုတ်ပိုင်းလိုက်ရင်းနဲ့ရင်ဝတ်တဲ့တဲ့ကိုလေတချွင်နဲ့ထိုးဆိုင်ခဲ့သေးတယ်ကိုကြီးမောင်ကြီးတယောက်သူ့အိမ်တွင်မောင်မတုံမလုံနဲ့နေဆုံးသွားခဲ့ပြီဖြစ်တာကြောင့်ကိုပါတင်ကလေးပြူသွေးတဲ့နေပြီသူ့ရဲ့နေအိမ်တွင်ကိုပြန်လေပြေးဝင်လာခဲ့တယ်ခန္ဓာကိုယ်တစ်ခုလုံးမှာလေတွေးများဆွန့်ထင်သွားခဲ့တာကြောင့်ခေါင်းကနေနေပြီးတော့ရေချိုးခဲ့ရပြီးခြေတုံလက်တုံဖြစ်များနဲ့ရှိနေခဲ့ရတယ်ကိုကြီးမောင်ကိုတတ်ဖြတ်ခဲ့တဲ့ငကြီးတောင်သားကိုမြေကြီးတွင်ကိုမြုပ်ထားစေခဲ့ပြီးတော့လူသက်တရခံမပေါ်ပေါက်စေနိုင်ရန်အတွက်ကိုပါတင်ရဲ့ဘက်မှအစွမ်းကုန်ကြိုးပမ်းထားခဲ့ရတယ်။သူရဲ့စိတ်တွင်မှရံပတ်ဖြစ်နေခဲ့တဲ့ကိုကြီးမောင်တယောက်သိဆုံးသွားခဲ့ပြီးဖြစ်တာကြောင့်တပြင်းတစ်ချက်ကိုခက်ပြင်းပြင်းချလိုက်ပြီးနဲ့အရင်ညဖို့အိတ်မပြောပဲမိုးလင်းလာခဲ့တယ်။မိုးလင်းလာခဲ့တာနဲ့ကိုပါတင်ရဲ့အတွေ့အကြုံမှာကိုကြီးမောင်ကြီးရဲ့အလောင်းကိုဘယ်သူများတွေ့ရှိသွားကြပြီလဲ။ရွာလူကြီးနဲ့ရွာသားများကလည်းကိုပြေပေါ်မှာတည်ဆုံနေခဲ့တဲ့ကိုကြီးမောင်ရဲ့လောင်းကိုတွေ့ရှိခဲ့ပြီလားဆိုတဲ့အတွေ့အများနဲ့သူ့ရဲ့နေအိမ်တွင်မှနေလို့အကိခက်ကြည့်ရှုနေလိုက်တယ်။အဲဒီခါမှာမြင်တွေ့လိုက်ရတာကကိုကြီးမောင်တယောက်ကိုပြေပေါ်မှာတည်ဆုံနေခဲ့တဲ့မြင်ကွင်းများမဟုတ်။ကိုကြီးမောင်ရဲ့ခြံတွင်မှလည်းဘယ်သူတူတယောက်မှရောက်ရှိမနေခဲ့။ရှင်းလင်းနေခဲ့တဲ့မြင်ကွင်းများပဲဖြစ်တယ်။ကိုပြေပေါ်မှာတွေ့တဲ့ရင်ရင်နဲ့ကိုကြီးမောင်ရဲ့လောင်းကိုမမြင်တွေ့ရတော့ဘဲနဲ့ရေစီနားမှာမျက်နှာတင်နေကြတဲ့အရှင်လက်လက်ကိုကြီးမောင်ကိုကိုပါတင်တယောက်အန်အော်ဒီဂျီနဲ့မြင်တွေ့လဲရတယ်ဟာဘလို့ဖြစ်ရတာလဲအီမောင်မင်းမသိသေးဘူးလားငါအမြင်မားနေရလားဟာမဟုတ်သေးပါဘူးကွာငါကိုယ်တိုင်ဓာတ်နဲ့ခုတ်တက်ခဲ့တာပါမင်းတည်သွားပြီလားမင်းတည်သွားပြီမင်းငါ့ကိုတည်ရေးဘွားနဲ့ကိုထင်ပြနေရလားအီမောင်မင်းတည်သွားပြီလေငါကိုလည်းမင်းကိုတတ်ခဲ့တာလေမင်းတည်သွားပြီဟာတညာလုံးမအိတ်ခဲ့ရတာကြောင့်မိမိဟောအမြင်မှားနေခဲ့ခြင်းလားမိမိကိုယ်တိုင်လေပင်ကြီးကိုတားနဲ့ခုတ်တက်ခဲ့ုံနဲ့မကောက်သူ့ရဲ့ရင်ဝါတက်တဲ့ကိုလေတဦးနဲ့ထိုးဆိုင်ခဲ့သေးတယ်အခုအဘဲကြောင့်အရှင်လက်လက်နဲ့မျက်နာတင်နေကြရတာလေမိမိဒီလေအမြင်မားနေခြင်းလုံးဝမဖြစ်နိုင်ဒီလိုဆိုရင်ဝိမောရဲ့ဝိညာဉ်မောမိမိကိုကိုထင်ပြနေခြင်းလောက်အဲ့ဒီအရာကလေလုံးဝမဖြစ်နိုင်ကိုပါတင်တယောက်အတွေ့ပေါင်းဆုံးနေချိန်လာခဲ့ပြီးတော့နဘူးပြင်းမောခွေးသီးများဒီလေစီကြလာခဲ့တော့လေတွေ့တော့မဖြစ်နိုင်ပါဘူးကွာငောက်ကိုယ်တိုင်သူအသေးတက်ခဲ့တာကိုပြေပေါ်မှာသွေးတန်ရဲရဲနဲ့သူ့လောင်းကိုလည်းငါကိုယ်တိုင်ကံပစ်ခဲ့သေးတယ်အေးမောင်အေးမောင်ဘာကြောင့်အခုလိုတက်ရှင်နေရတာလဲဟာကွာခွေးသီးများပင်စေကြနေခဲ့ပြီးတော့ကိုပါတင်တယောက်တကူရဲသားလေးရင်အတွေ့ပေါင်းစုံနဲ့ရောက်ရက်ခံနေခဲ့တော်တယ်အဲ့နောက်တစုံတစ်ခုသောဆုံးဖြတ်ချက်ကိုချပြီးတော့ဂွေးမောင်ရဲ့နေအတွင်းကိုအရေးစွင့်တော်ရောက်ခဲ့လေတော့တယ်အိမ်မဟမ်ဘာတင်မင်းအိမ်မဘာတော့ဘာတင်ကဘာပြဿနာလာရှာတော့အိမ်မမင်းလူစင်စစ်ပါနော်အော်မနှစောစောစီးစီးမင်းငါ့ကိုရန်လာစနေပြီလားငါ့ချန်နေကခွတ်တော့သွားစမ်းကွာနေပေါင်းအိမ်မရမင်းကိုငါခဏလောက်ကန်ကြည့်ကြလို့ပါအားလုံးရတယ်မကန်နဲ့ဖဲလားညနေငယ်လေးနေ့ကိုပါတင်တယောက်ဝေးမောင်ရဲ့ခြံလေးတွင်ကိုရောက်ရှိလာခဲ့ပြီးတော့သူကဲ့သို့မိမြန်နေခဲ့တယ်သူတို့ကိုကြီးမောင်မောင်ကိုပါတင်ကိုပုံမှန်အတိုင်းပါပဲခခတိတိနေ့ခြံတွင်မှမောင်းထုတ်နေခဲ့တယ်တော်တော်လေးကိုပါတင်မောင်တော့ခွန်မသွားပဲကိုကြီးမောင်ရဲ့လက်ကိုကြည့်ကြည့်ပေါ့အောင်ဖန်ဆုပ်လိုက်တယ်
ဒါကြောင့်ကိုကြီးမောင်ကလည်းမိမိရဲ့ရံဘက်မှာမိမိရဲ့လက်ကိုအတင်းလူယူကန်လိုက်တာကြောင့်ကဘာတင်ကိုရုတ်တရက်ထိုးလိုက်ပြီးတယ်ကဘာတင်ကလည်းမိမိမောင်ကိုလဲကျသွားခဲ့ပြီးတော့ကိုကြီးမောင်ကိုပင်ထုတ်ကဲ့သို့ပြောဆိုခဲ့တော်တယ်အိမောငါဖားပါလေကွာငါ့ကိုထိုးပါငါ့ကိုထိုးစမ်းပါကွာဟဲ့ဟာဘာတင်ထွက်တော်စမ်းငါချန်နေရတယ်မင်းခူးချင်ချင်ထွက်တော်စမ်းလို့ထွက်တော်ပါမယ်ကွာခဏလေးပါခဏလေးပါကွာတကယ်ချင်းဟာမင်းကိုငါဝန်ခံစရာရှိလို့ပါအိမောမင်းတကယ်ဘာမှမဖြစ်ဘူးနော်မန်နေဂျာကငါကိုယ်တိုင်မင်းချန်နေကိုဝင်လာပြီးတော့မင်းကိုဓာတ်နဲ့ခုတ်တက်ခဲ့တာကွာဘာရန်ငယ်လေးနဲ့တူကဲတူပြောဆိုလိုက်တဲ့အခါကိုဘတင်းရဲ့ပြောစကားများအဆုံးမှာတော့ကိုဝေးမောင်ကလေးမျက်လုံးပြူးစံပြဖြစ်သွားကြရတယ်။အဲဒီနောက်ကိုဘတင်းရဲ့ပခုံးတစ်ဖက်ကိုဆုပ်ကန်လဲရင်းနဲ့ထုတ်ကဲတူမင်းမြန်လိုက်တယ်။ဘာပြောလဲဘတင်းဟုတ်တယ်အိမောင်မင်းညာတကောင်လောက်တုန်းကမင်းကိုပြစ်ပေါ်မှာအိတ်နေခဲ့တာမို့လား။အေးဟုတ်တယ်လေအဲ့ဒါဘာဖြစ်လဲဆက်ပြောစမ်းကွာ။မင်းချန်နေကကိုပြစ်ပေါ်မှာအဲ့ဒီတော့မင်းချန်နေကိုငါရောက်လာပြီးတော့မင်းရဲ့လေမင်းကိုငါကိုယ်တိုင်တားနဲ့ခုတ်ပိုင်းခဲ့တာမင်းကိုအသေးတက်ခဲ့တာကွာမင်းလေကိုပြစ်ပေါ်ကနေသူ့အိမ်ထဲမှာတည်သွားခဲ့တာပဲဘာဖြစ်လို့အခုမနေ့ကိုရောက်တော့မင်းကိုအရှင်လက်လက်အခုလို့မြင်နေရတာလေမျက်နှာငယ်လေးနဲ့တို့ကဲတို့ပြောဆိုလာခဲ့တဲ့စကားများအဆုံးမှာတော့ကိုရင်းပေါ်ကလေကဘာတင်ရဲ့ပခုံးကိုလွှတ်လိုက်ပြီးတော့လွန်စွာအာတင်နေကြတော်ရီတွင်တော့ကိုကြီးမောင်ရဲ့နှုတ်ဖျားကလေးတပြိုင်နက်ထုတ်ကဲ့သို့ပြောဆိုလာခဲ့သည်မင်းတကယ်ပြောနေရလားဗတ်တေမင်းငါ့ကိုအသေးတက်ခဲ့တာပေါ့ဟုတ်လားဟုတ်ပါလေတကယ်ချင်းဟာငါထီရင်မှုပြီးမင်းကိုတက်ခဲ့တာအဲ့ဒီတော့မင်းငါ့ကိုရေးတိုင်ပြီးဖမ်းရင်လေငါချီချီနဲ့နဲ့ကြီးဝန်ခံမှမယ်ကွာအဲ့ဒီမင်းဘာကြောင့်အခုလိုမသိပဲအသက်ရှင်နေရတာလေဟာဟုတ်ပြီဆရာတော်ဖေဟာရွာဦးဆရာတော်ဖေဟာပေးခဲ့တဲ့ဒုပိဒါဘိဂါထာဆွမ်းကြောင့်ဖြစ်လိမ့်မယ်ဘာဘလို့ဒုပိဒါဘိဂါထာဟုတ်လားအိမောဟုတ်တယ်ကွာလာငါတို့ဆရာတော်စီသွားပြီးတော့အကြောင်းစုံပြောရမယ်ကိုကြီးမောင်ကလေးကိုဘတင်ကိုစိတ်ဆိုးမနေတော့ဘဲနဲ့ဆရာတော်ဖေဟာပေးလိုက်တဲ့ဒုပိဒါဘိဂါထာအကြောင်းလေးများကိုအမှန်တကယ်ပင်အစွမ်းထက်ပါတယ်လို့ရွာဦးဘုန်းကြီးတန်ကိုပြန်လေပြောဆိုရန်တော့နှစ်ယောက်သောအပြည့်လေးဥတီခဲ့တော်တယ်လွင်ခဲ့တဲ့စနေခန့်ကမိမိတို့ရွာလေးစီကိုတပုံများလာရောက်တောင်းကျန်တတ်တာကြောင့်ရွာလူကြီးမောင်မိမိတို့ရဲ့ရွာလေးကိုလုံခြုံရေးအတွက်အပိုင်များစွာခွဲလေးပြီးတော့လုံခြုံရေးစီမံထားခဲ့ရတယ်အဲ့ဒီချိန်ကကိုကြီးမောင်မောင်ရွာတောင်ပိုင်းလုံခြုံရေးခေါင်းဆောင်ဖြစ်ပြီးတော့တပုံများနဲ့ကိုရွေရင်ဆိုင်တိုက်ခိုက်ခဲ့ဘူးလေတကြောရောက်စီရော်ဖျားစီကိုကိုကြီးမောင်တယောက်တွားရောက်ခဲ့ပြီးတော့မိမိကိုကာယသိတိနေနဲ့ဒုပိတာဘိကာရတော်ကိုပြည့်ရပါလို့တောင်းဆိုလျှောက်တင်ခဲ့ဘူးလေစီရော်ဖျားကလည်းကိုကြီးမောင်လျှောက်တင်တဲ့အတိုင်းသူကကာထာအတူလေးတစ်ပုဒ်ကိုပေးခဲ့ဘူးလေအမှန်တကယ်ပဲအဲ့ဒီကာထာလေးမှာမိမိရွတ်ဆိုလာခဲ့သည်ကအခုနှစ်ဆိုရင်စင်နေတိုင်တိုင်ရှိခဲ့ပြီးဖြစ်ပါလေနေကြမရွေးအချင်းခံမရွေးရွှေစုံနေမိတာကြောင့်ကိုကြီးမောင်ရဲ့မသိသေးတဲ့အထိရွှေစုံဆွေးမြင်းလာနေခဲ့တာကအခုရွာဦးဘုန်းကြီးစီကိုဟူတီလာနေခဲ့တဲ့အချင်းထိတိုင်အောင်ပင်ဖြစ်ခဲ့ပါပြီ။ဒါကြောင့်ရွာဦးဆရာတော်ဖရာစီကိုရောက်ရှိသွားခဲ့ကြပြီးတော့ကိုဘတင်ကလည်းအကြောင်းဆုံးကိုပြောဆိုလျက်သူ့ရဲ့ပြင်းများကိုဝန်ခံလိုက်တယ်။ကိုကြီးမောင်ကလည်းကိုဘတင်ကိုအပြည့်တင်ပြောဆိုခြင်းများပြုလုပ်မနေတော့ဘဲနဲ့ဆရာတော်ဖရာပြေးလိုက်တဲ့ကာရတော်မောင်အင်မတန်အစွမ်းထက်တာများကိုပင်ပြောဆိုနေကြတော်လေအိမောမင်းကိုငါတကယ်တောင်းပန်ပါလေကွာငါမားပါလေမင်းပေါ်ကိုငါရက်ဆက်ခဲ့မိတယ်ငါကိုခွင့်မလွတ်ပါနဲ့တကယ်ချင်းဟာမဟုတ်တာပဲဗတ်တင်ဟာမင်းနဲ့ငါကငယ်တကယ်ချင်းနေပဲလေမင်းပေါ်ကိုငါအပြစ်မမြင်ပါဘူးမင်းကိုခွင့်လွတ်ပါလေကွာတကယ်ချင်းအိမောမင်းကိုကျေးဇူးတင်ပါလေကွာငါလေဒီနေ့ဒီချိန်ကစပြီးတော့ဒီတေးကြီးတည့်ရက်ကိုတသက်လုံးမတော့တော့ပါဘူးကွာငါမတော့တော့ပါဘူးဟေးကွယ်တသက်လုံးမတည့်လာကြတဲ့တငယ်ချင်းတွေရောအခုလိုတင့်မြတ်သွားကြတော့လေဘုန်းကြီးဝမ်းသာပါလေတကယ်တော့ဒ
Takaji imago, pony bilade, Toby Dabi Karasuraga, Larenagon Toma Bepsi, Bodan the Renan Gizami, Daman the Renan Gizami, Dangan the Renan Gizami, Larenagon did Lubogori Hong, Luchi Lugin Bom Yajin, Kasuji Gani, Lumia Nene, Achinemia Agon Zambido, Nizi Mama Yusuni Mesuye, Goze Choba Wilinari Maganaimu, Sia Doga Bongale, Lumia Sinane. Malubure Luji de Luda Naime Gondo Le Lu, Gongya Biatu, Bakunda Ne, Luza Ganza, Asashi de Logani Male, Siba Uzari Duda Bido, Janai On, Song Nai Miao Sude, Ajoji Zude Yashi Lalime, Alu and Poda Ne, Badenago Doma Babegui, Daga Badinga, Daga Imo Imo Janido, Dane Winkokede, Hode, Dodo, Daga Imoha. Larenagon dinere lubo gupinido, Abionimo, the little nigabi me, Larenagon dinere carabello, Nagon nemediga, Tawazi, a yen daga nibido, Daga imo ebimo, Najaweti, Gawe binigalu, Akulo dobi dabi bunzamu chidwagi alawi Malamabia, Tabedogu, Shibia, Adigadali pitagida, Senejo Shibabi, Tabedo Senejo Loma, Nizinemia. China, you put Nimido, the better Abion is at Chino, the better Madizaga, you put Nigamidawa, Ashimbiago, the better Corobia di Pia. Igwe, da do. Adjanga Sadding Gabido, Gazin Dongi, Galibua, Yugrigama, Duna do Matemia Kajari, Kubadine, Quimonuma, Lose so much chicken yari, Benga Jimmy Api, Nitain Dwagi Javarori. Kubadengale, Tiji Yone Logubi, Abibain Sunabido, Dongya Longane, Adam Wuan Yam Julia, the Renagum Wamia Jimiago, a chain name ya, you look nigger barore. Macha, Longer than Nebomia Soma, a man gave him be a cabri, Saydu ye a poo, good we, Pierre Maledaku, Pierre Bari, Apoga, Kubadin Pine, Adip Pibia Lima, good and Jung Dulagiri. Pierre Zedekugu, Saiduma, Sasi Cheda, Yida, Tim Yalea Wari. Okay, let him go. Two Jasanji, Pierre Mazalang only go. A sorry like by Nazi, obligated work. A tubing, Jesu Dinshi Varekamia. The Manangama, Natausangagune, the Gonsin Ya, Mubong Ayana said, Dom you. Givabo, Chodonga, don't she did that. The Jonakata, tell you are the both sense of the low. And then a yama, two jasanji, Lua Sanji, Daddy, then we got ya way out, PM as a langao nigu. Nazemabia, shall we be dinsa, bini mafilo, Chenoya barmi hora chenegu? Sacrabloa, they will swing let low target, be one day. But you didn't like this low yaw lodo, Pinaga, no divi, conoligo, Nate target bibu, down so jimbari come ya.